channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပြတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အင်္ဂလန်မှာ Omicron virus ကူးစက်ခံရသူ85ဦးတွေ့ရှိကူးစက်သူအလုံးကာကွယ်ဆေးထိုးပြီးသူများဖြစ်နေဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပြသွားမှာဖြစ်ပါတယ်အင်္ဂလန်မှာ Omicron မျိုးကွဲနောက်ထပ်ကူးစက်ခံရသူ85ခုကိုဖော်ထုတ်ခဲ့ပြီးနောက်မှာတော့မျိုးကွဲအသေးရဲ့နောက်ဆက်တွဲကူးစက်မှုအများစုကကာကွယ်ဆေးအပြည့်ထူထားတဲ့လူများမှာဖြစ်ကြောင်းကျန်းမာရေးအရာရှိတွေကအတည်ပြုထားတာဖြစ်ပါတယ်ပြည်ထောင်နိုင်ငံသားများအနေနဲ့ခရစ်စမတ်ကိုဖြစ်နိုင်သမျှပုံမှန်အတိုင်းပျော်ရွှင်စွာဖြတ်သန်းစေလိုကြောင်းပြောဆိုခဲ့တော်လည်းအာယာလန်မှာစီမီလော်တော်ချရန်ဦးတည်နေပြီဖြစ်ကြောင်းအင်္ဂလန်ဝန်ကြီးချုပ်ကပြောကြားထားပါတယ်ရင်ဖြစ်ရက်ကခရစ်စမတ်ပွဲများနဲ့အဆက်ဆက်ရှိနေကြောင်းပြောကြားခဲ့ပြီးလူများကတော့ရာသီအလိုက်ပွဲစဉ်တွေကိုဖြတ်သိမ်းရန်စီစဉ်တည်မှမမှန်ကြောင်းသူအစိုးရအနေနဲ့နေဆက်ကိုတင်းတင်းကြပ်ကြပ်ဆောင်ရွက်မှုများပြုလုပ်နေကြောင်းပြောကြားထားပါတယ်။အာယာလန်မှာနိုင်ကလန်များဘာနာနဲ့စားသောက်ဆိုင်တွေကိုကန့်သတ်ချက်များချမှတ်ထားပြီးတော့ Omicron မျိုးကွဲတန်တဲ့မှုတွေကိုနှိမ့်ပွေးစေရန်အိမ်တွင်ရောနှောမနေကြဖို့ကိုလည်းကြားမြစ်ထားပါတယ်။အစိုးရကမ္ဘာ့ရဲ့ COVID ကော်မတီမှဝန်ကြီးများကတော့ကန့်သတ်ချက်တွေကိုထပ်မံထည့်သွင်းခြင်းရှိမရှိဆုံးဖြတ်ရန်ဒီဇင်ဘာ6ရက်နေ့မနက်အစောပိုင်းမှာသုံးတွေ့မှာဖြစ်ပါတယ်။ကျန်းမာရေးရှိတဲ့ကူးစက်မှုအသစ်များကြောင့်အင်္ဂလန်မှာ Omicron virus ကူးစက်ခံရသူအရေအတွက်ကတော့စုစုပေါင်း104ဦးထိရှိလာခဲ့ပြီးပြည်ထောင်နိုင်ငံတစ်ခုလုံးမှာ134ဦးထိရှိလာကြောင်းပြည်ထောင်ကျန်းမာရေးလုံခြုံရေး Agency UKHSA မှပြောကြားလိုက်ပါတယ်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဂရိနိုင်ငံပိုင်ကျွန်းပေါ်မှာရှိတဲ့ရွှေပြောင်းအခြေချသူတွေကိုပုံရဟန်းမင်းကြီးတွားရောက်တွေ့ဆုံဆွေးနွေးတဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်ပုတ်ရဟန်းမင်းကြီးဖရန်စစ်ကတော့ဥရောပကိုရွှေ့ပြောင်းဝင်ရောက်တာသူများကိုတွေးဆမှုအတွက်ဂရိနိုင်ငံရဲ့ကျွန်းကျွန်းဖြစ်တဲ့ Lesbos ကျွန်းမှာရှိတဲ့ဒုက္ခသည်ခီးတွေကိုဒီဇင်ဘာ5ရက်နေ့ကလေးကဒုတိယကြိမ်သွားရောက်ခဲ့ကြောင်းသိရပါတယ်။ Cyprus နဲ့ဂရိနိုင်ငံတွေကိုသွားရောက်မဲ့5ရက်ကြာခီးစဉ်အတွင်းမှာပုတ်ရဟန်းမင်းကြီးအနေနဲ့ရွှေ့ပြောင်းအခြေချလာသူများရဲ့ဒုက္ခသုခတွေကိုအထူးအလေးပေးပြောကြားခဲ့ပါတယ်။ပိုယဟန်မင်းကြီးကဒုက္ခသည်ပြဿနာအမြင့်မားဆုံးဖြစ်ခဲ့တဲ့2016ခုနှစ်ကလည်းအဆိုပါကျွမ်းမကိုလာရောက်ပြပတ်ခဲ့ပြီးတော့ဆီးရီးယားဒုက္ခသည်စစ်နတ်ဦးကိုလည်းအပြန်ခီးမှခေါ်ဆောင်သွားခဲ့ကြတာဖြစ်ပါတယ်။ဒက်စပေါ်ကျွမ်းမရှိရဲ့မာရီယာဒုက္ခသည်စကန်ကလူဦးရေ2000ခန့်နေထိုင်နေကြပြီးတော့ဂျပန်နှစ်ကလည်းမီးလောင်ခဲ့တဲ့ဒုက္ခသည်အရေးစံတော်ဘဝလုံးနေရဲ့ဥရောပကိုဒက်စပေါ်ကဲ့သို့ကျွမ်းငယ်အနေနဲ့ဝင်ထုတ်ဝင်မိုးဖြစ်နေတဲ့ပြည်ရန်တစ်ခုဖြစ်ခဲ့ပါတယ်။မီးလောင်မြန်မာယာယီတိဆောင်ထားတဲ့ဒုက္ခသည်စကန်ကိုပိုယဟန်မင်းကြီးလာရောက်ပြီဖြစ်ပြီးတော့အဆိုပါဒုက္ခသည်စကန်မှာအာဖဂန်ဒုက္ခသည်2300နီးပါးနေထိုင်ကြခြင်းဖြစ်ပါတယ်။ဂရိနိုင်ငံကျုံ၅ခုပေါ်မှာဥရောပကိုရှေ့ပြောင်းချေချလာသူတွေကိုထောင်ကဲ့သို့အဆောက်အုံများမှထိသိမ်းထားတဲ့အတွက်လူအခွင့်အရေးအဖွဲ့အပြင်းထန်ဝေဖန်မှုတွေကိုလည်းခံနေရခြင်းလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့နမည်ကြီးကားကုမ္ပဏီ Tesla အမှုဆောင်အရာရှိချုပ် Elon Musk စံအင်ဂျီရောင်းချဆော်တဲ့တင်ကိုတက်ဆက်ပေးပါမယ်။နမည်ကြီးကားကုမ္ပဏီ Tesla ရဲ့အလုံးအမှုဆောင်အရာရှိချုပ် Elon Musk ကတော့လက်ရှိမှာအိုးမဲ့အိမ်မဲ့ဖြစ်နေကြောင်းသိရပါတယ်။ Hiboros California မှာရှိတဲ့ Yen Studio Meter 16000ကျော်ကျယ်ခွင့်တဲ့အင်ဂျီကိုကန်ဒေါ်လာတန်း30နဲ့ရောင်းချခဲ့ပြီးတဲ့နောက်မှာတော့ Tesla အမှုဆောင်အရာရှိချုပ်မှာနောက်ထပ်ကိုပိုင်အိမ်မရှိတော့ဘဲနဲ့အိုးအိမ်မဲ့ဖြစ်နေကြောင်း G ရဲ့ Twitter မှာရှင်းသားထားပါတယ်။Elon Musk ရဲ့အိမ်ကိုဝယ်ယူသွားသူကိုမူအချမ်းတန်းထုတ်ပြန်ထားခြင်းမရှိသေးကြောင်းအသက်50အရွယ်ရှိပြီဖြစ်တဲ့ Elon Musk ကတော့ California မှာရှိတဲ့ A က48အိမ်ကြားကျဲတဲ့အိမ်ချမ်းမီကတော့ရင်းရဲ့နောက်ဆုံးပတ်ဆိုင်မှုဖြစ်ကြောင်းပြောကြားထားပါတယ်။တက်တန်းအနှစ်တရာရှိတဲ့ Kenny Costello လူတီးများရဲ့ရောက်ဆောင်သမိုင်းရှိခဲ့တဲ့ Elon Musk ရဲ့စံချိန်ကြီးကတော့ပြင်သစ်နိုင်ငံတော်ဝင်မင်းသားတဦးက1912ခုနှစ်မှာတည်ဆောက်ခဲ့တဲ့စံချိန်ကြီးလည်းဖြစ်ပါတယ်။ရှင်းဆိုင်အင်ဂျီကိုဥရောပဆောက်လုပ်ခံတဲ့တိဆောက်ခဲ့ခြင်းဖြစ်ပြီးတော့အဲ့ဒီဒေတာမှာရှိတဲ့အကြီးဆုံးအင်ချန်များပါဝင်ကအချက်လက်များအရအီလိုမတ်စ်ကဂျီအင်ဂျီကို2019ခုနှစ်မှာကန်ဒေါ်လာ23.4တန်နဲ့ဝယ်ယူခဲ့ကြောင်းသိရပါတယ်။ဒီနေ့တော့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အင်ဒိုနီးရှားမိတောင်ပေါက်ကွဲမှုတဦးသေဆုံး42ဦးဒဏ်ရာရသောသတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးပါမယ်။အင်ဒိုနီးရှားနိုင်ငံမှာစနေနေ့ကပေါက်ကွဲခဲ့တဲ့ဆီမာရုစ်မီတောင်ကြောင့်လူတူတည်ဆုံးခဲ့ပြီးတော့42ဦးဒဏ်ရာရရှိခဲ့ကြောင်းဒီဇင်ဘာ9ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားထားပါတယ်။
အဆိုပါမိတောင်မမိကိုများနဲ့ပြမုံများကတော့ရွာတွေကိုဖုံးလွှမ်းသွားခဲ့လို့ရွာသားများမှာဘေးလွတ်ရာကိုထွက်ပြေးခဲ့ရကြောင်းသိရပါတယ်။အနာပိုင်တွေကမျက်ဝေထားတဲ့ဗီဒီယိုများနဲ့ဒေသဆိုင်ရာသတင်းချန်နယ်များကထုတ်လွှင့်ခဲ့တဲ့ဗီဒီယိုများကတော့အရှိတ်ဘတ်ဂျာပါပြည်နယ်မှာရှိတဲ့မိတောင်မမိကိုများနဲ့ပြမုံများဒုတဲ့ကြီးမာစွာထွက်လာစင်ပါပဲလူများပြေးလွှားနေသူကိုပြတ်တာသွားခဲ့ပါတယ်။မိသားစု400ခန့်ကိုနိစ္စရာဒေသများမှပျောက်ရွှေ့ခဲ့ကြရပြီးတော့ကေဆေးသမားများကတော့ရောင်းရအခက်ခဲနေရာများမှာအနည်းဆုံးလူဆယ်ဦးပိတ်မိနေတဲ့ကြောင်းပြောကြားထားပါတယ်။အင်ဒိုနီးရှားသဘာဝဘေးလျော့ပါတသက်ရေးအေဂျင်စီ BNPB ရဲ့ပြောကြားချက်အရကတော့မိတောင်ပင်မှာရှေ့ပြောင်းလာရသူများအကြားစကန်များပို့နေထားကြောင်းလည်းသိရပါတယ်။ဟုတ်ကဲ့ပါဒီနေ့တော့နိုင်ငံတကာသတင်းစီစဉ်ကိုတော့ဒီမှာပဲညှိနှိုင်းခြင်းပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့ပြည်သူများအားလုံးကိုလည်းကျေးဇူးများပြုတင်ရှိပါတယ်ခင်ဗျာ။